Hallelujah. အားလုံးပဲမင်္ဂလာမနက်ခင်းပါ။အားလုံးနဲ့အတူဒီနေ့မှာဘုရားသခင်ဟာသူ့ရဲ့ကောင်းမြတ်တဲ့နေ့ရက်ကိုပြင်ဆင်တဲ့အတွက်ဘုရားသခင်ရဲ့အတူကျေးဇူးတော်ချီးမွမ်းကြပါတယ်။ကျေးဇူးတော်ချီးမွမ်းခြင်းနဲ့အတူဒီမနက်မှာဘုရားရဲ့တမန်တော်နှုတ်ကပတ်တော်ကိုကြားနာဖို့အတွက်ရောက်လာတဲ့တယောက်ချင်းစီတိုင်းသင်တို့ရဲ့အသက်တာကိုတန်ရှင်းသောဝိညာဉ်တော်ထံကလာတဲ့ဗိသိက်တကူခံစားရပါစေ။ကောင်းကြီးမင်္ဂလာနဲ့ဘုရားရဲ့ကောင်းမြတ်ခြင်းတွေကိုရေတွက်ချီးမွမ်းခွင့်ရပါစေလို့ယေရှုခရစ်တော်၏နာမတော်၌ကောင်းချီးပေးပါရစေ။ဟာလေလုယာ။ဟာလေလုယာ။ဒီနေ့ရှေးဥစွာဖြင့်ကျွန်တော်ကျေးဇူးတော်အတူချီးမွမ်းစေခြင်းနဲ့အတူတကွအခြားသောဘာသာစကားနဲ့ပြောစေခြင်းနဲ့နှုတ်ကနေပြီးအခြားသောဘာသာစကားနဲ့ပြောလျက်ဘုရားနဲ့မိသားစုဖွဲ့လျက်ဘုရားရဲ့တကူတော်ကိုဒီနေ့အတွက်အသက်တာထဲမှာစေလွတ်စေခြင်းနဲ့အတူတကွဆုတောင်းရအောင်။ Hallelujah shakata barahasiki ikata tarabahasata makata labashiketete mantele gondolobo santa kaya ikanda labasanta labakoto rabasiki mantele go shalamande rihanda bakasata kaya labaya onda labakasanta labaya rabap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 ashotorabapapapa rabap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 a rabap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 a rabakasanta rabahinda labasanta leko Talaba Shantalabaya, Lika Talaba Santalaba Kundalaba Sante, Mantelego Shalabandarabakasiki, Ika Taraba Santarabaya, Ego Tolobo Shata, Mantelego Talabasika, Lika Branda Suka Brande Hamdrobo Sekiribi Hamda, Shurabakasa Talabaya, Lika Talabaya. Thank you, Jesus. Thank you, Jesus. Dinit, Manakema Piatakin at the Gorogo.ယေရှုခရစ်တော်နာမတော်၌ကျွန်တော်တို့စေလွတ်ပါれကျွန်တော်ရဲ့နေ့ရက်ဒီကောင်းမြတ်သောနေ့ရက်ဖြစ်တယ်ကျွန်တော်ရဲ့ဒီနာယီဒီကောင်းမြတ်သောနာယီဖြစ်ပါれသာဝရဖျားရဲ့ကောင်းမြတ်ခြင်းကိုခံစားရမယ့်နာယီသာဝရဖျားရဲ့ကောင်းမြတ်ခြင်းကိုရေထွက်ချီးမွမ်းရမယ့်နာယီကောင်းကြီးမင်္ဂလာအံ့ဖွယ်စီးစင်းခြင်းခံရသောနာယီဖြစ်ကြောင်းယေရှုနာမ၌ကျေးဇူးတော်ချီးမွမ်းရကြီးညာပါれတန်ရှင်သောဝိညာဉ်တော်အံ့ဖွယ်လှုပ်ရှားတော်မူပါကျွန်တော်ရဲ့တနေ့တာလုံးမှာဝိညာဉ်တော်အံ့ဖွယ်လှုပ်ရှားပါကျွန်တော်ရဲ့ဒီနေ့တနေ့လုံးနဲ့တကွအနာဂတ်မှာဝိညာဉ်တော်အံ့ဖွယ်လှုပ်ရှားမိအကြောင်းကျွန်တော်တို့စက်ကပ်ပါれဒီနေ့မှာနှုတ်ကပတ်တော်ခံယူဖို့ရောက်လာတဲ့တယောက်ချင်းစီတိုင်းရဲ့အသက်တာမှာယေရှုခရစ်၏နာမနဲ့ကောင်းချီးပေးတဲ့ဝိညာဉ်နာဝိညာဉ်မျက်စိဖွင့်ပေးပါဒီနေ့မှာကိုရောရဲ့နှုတ်ကပတ်ဒေသနာတော်ကိုအသက်တော်လက်ဆက်တော်ဘုရားသခင်ရဲ့ဖွင့်ပြချက်တွေကိုကြီးညာမယ်ကျွန်တော်နှုတ်ကိုဘိတ်သိပ်ပေးပါမိကြောင်းဆုတောင်းပါတယ်ဂျေစုတော်ကြီးလာပါကြီးလို့ဝင့်ခံရင်သခင်ယေရှုခရစ်တော်ဘုရားနာမတော်မြတ်၌ဆုတောင်းလျက်စက္ကန့်အနံပါယေဖာအာမင်အာမင်ဟာလေလုယာကျွန်တော်ဒီနေ့မနက်ခင်းမှာ supernatural extraordinary speed ဆိုတဲ့အကြောင်းကိုကျွန်တော်ဝင်ငါကြတယ်တာမန်ထက်လွန်ကဲသောတဘာဝလွန်အရှိန်တာမန်ထက်လွန်ကဲသောတဘာဝလွန်အရှိန် supernatural speed တဲ့အတ္တတရဲမှာ supernatural speed လို့အပ်တယ်ဘဝမှာနှေးတယ်လို့ခံစားရရင်supernatural speed လို့အပ်တယ်ဘဝမှာကောင်းကြီးရဖို့ကြာတယ်လို့ခံစားရရင် supernatural speed လို့အပ်တယ်ဘဝမှာတိုးတက်ဖို့နှေးတယ်လို့ခံစားရရင် supernatural speed လို့အပ်တယ်အောင်မြင်ဖို့အတွက်ကြံ့ကြာနေတယ်လို့ခံစားရရင် supernatural speed ကိုသင်လို့အပ်တယ်ဘဝမှာငွေကြေးဆိုင်ရာမှာကောင်းကြီးရတာနှေးတယ်သူများလိုငွေကြေးဆိုင်ရာမှာအောင်မြင်ဘူးပုံမှန်လေးမှာပဲကြာနေတယ်ပုံမှန်လေးတိုင်းကတစ်နှစ်ရှိနေပြီပုံမှန်လေးတိုင်းကနှစ်နှစ်ရှိနေပြီပုံမှန်လေးတိုင်းက3နှစ်ရှိနေပြီပုံမှန်လေးတိုင်းက9နှစ်ရှိနေပြီဒါဆိုအခြေအနေတော်တော်ဆိုးပြီသင်အသက်တာမှာ supernatural speed လို့ရတယ်ပုံမှန်လေးတိုင်းကတစ်နှစ်ရှိနေပြီဆိုရင်တော့သင်က supernatural speed လို့ရတယ်သင်ဘယ်နိုင်ငံမှာအလုပ်လုပ်နေလဲသင်အလုပ်လုပ်တဲ့ပုံမှန်ဝင်ငွေကပုံမှန်တိုင်းပဲရှိနေတုံးဆိုရင်သင်က supernatural speed လို့ရတယ်တိုးတော့တိုးလာတဲ့ဝင်ငွေလေးကနည်းနည်းလေးပဲတိုးလာတယ်ဒါပေမဲ့ပြန်သုံးရတာဒီထက်ပိုများတယ်ရတာကနည်းနည်းလေးသုံးတာကအများကြီးကုန်တာကအများကြီးထွက်သွားတာကအများကြီးဆိုရင်သင်အသက်တာ supernatural speed လို့အပ်တယ်ရတာအများကြီးသုံးတာမပြောပါတော့ဘူးဆိုရင်ဒါသင်က supernatural speed ထဲသင်ရောက်နေတယ်ကုန်လိုက်တာဗျာကုန်စည်းနှုံးတွေကတက်လိုက်တာကွာဟိုအားလည်းဈေးတက်တယ်ဒီအားလည်းဈေးကြီးတယ်မလောက်ဘူးဗျာစိတ်တက်ကြတယ်ဗျာဒါဆိုရင်တင့်အသက်တာဟာညီးတွားနေရတယ်ဆိုရင်တင်က supernatural speed မရှိသေးလို့ဘုရားသခင်ကတင့်ကိုတဘာဝလွန်အရှိန်တကူပေးခြင်းတယ်ဘုရားသခင်ရဲ့လက်တော်ဟာ
တဘာဝလုံးအချိန်အတွက်သင်ဘဝမှာဒီနေ့နှုတ်ကပတ်တော်အဖြစ်တက်ရောက်ခြင်းခံစားရမယ်ယေရှုနာမနဲ့ကောင်းချီးပေးတယ်ဟာလေလုယာဟာလေလုယာကျွန်တော်လည်းဒီဓမ္မရာဇဝင်တတိယဆောင်အခန်းကြီး18အငယ်46ကိုကြည့်ပေးပါသာရဖျားဤလက်တော်သည်အေလိယအပေါ်မှာရှိ၍သူသည်ကပန်းကိုစီးတဲ့အာဟတ်မင်းအရင်ယေဇရီလမြို့တကားဝါသို့ပြေးလေ၏အာဟတ်မင်းအရင်ယေဇရီလတကားဝါသို့ပြေးလေ၏အာဟတ်မင်းအရင်လို့ပြောတဲ့အခါအာဟတ်မင်းထက်အရှိရနေအရင်သွားတာမဟုတ်ဘူးအာဟတ်မင်းကမြင်းယထာနဲ့အရင်သွားတာယထာနဲ့အာဟတ်ကယထာနဲ့အရင်သွားတယ်အေလိယကနောက်မှခြေကျင်လိုက်လာတယ်မေခြေတော်နဲ့လိုက်လာတဲ့အေလိယကယထာနဲ့အရင်သွားတဲ့စောသွားတဲ့အာဟတ်ကိုကြော်တက်ပြီးတော့ယေဇရီလမြို့ကိုအရင်ရောက်နေတယ်။အဲ့လိုပြောလို့ဖြက်လန်းနဲ့လိုက်တာမဟုတ်ဘူး။သူတုံးလိုက်တဲ့ယထာကအာဟတ်စီးတဲ့ယထာတက်ပိုကောင်းလို့ကြော်တက်သွားတာလည်းမဟုတ်ဘူး။သူကခြေကျင်လိုက်တာ။မေထူးဆန်းတာကသာရဖျားရဲ့လက်တော်ကအေလိယအပေါ်မှာရောက်လာတဲ့အတွက်တဲ့သူအရှိကအရင်သွားတဲ့ယထာကိုကြော်တက်ပြီးတော့သူဟာသွားမဲ့ destiny ကိုစောစောရောက်သွားတယ်ဒီနေ့နှုတ်ကပတ်တော်အားဖြင့် destiny ကိုစောစောရောက်စေမယ်ဒီနေ့ဖွင့်ပြချက်ကသင်မျက်စိကိုဖွင့်လိုက်လိမ့်မယ်ဘယ်ကိုရောက်ဖို့လဲဆိုတော့သင်ရဲ့ destiny တဲကိုစောစောရောက်သွားဖို့ဘာအားဖြင့်လဲဆိုတော့ extraordinary supernatural speak အားဖြင့်တာမန်ထက်လွန်ကဲသောတဘာဝလွန်အရှိန်အားဖြင့်သင်ဟာသင်ရဲ့ destiny ကိုသင်စောစောရောက်လိမ့်မယ်ဒီနေ့မှာကျွန်တော် supernatural speed နဲ့ပတ်သက်ပြီးတော့အဖြစ်ပြက်ဒီ3နေရာကနေပြောပြခြင်းတစ်ကတော့အခုအေလိယဖြစ်တယ်အေလိယအတ္တမှာ supernatural speed ရှိတယ်အေလိယအတ္တမှာတာမန်ထက်လွန်ကဲတဲ့ speed တစ်ခုရှိတယ်အလုံးနှုတ်ကနေအိမ်မှာဝင်ခန်းမှာ supernatural speedအိမ်မှာနှုတ်ကနေဝင်ခန်းမှာတဘာဝလုံးအရှိန်အဲ့ဒီအရှိန်ကတင့်အပေါ်ရောက်လာတဲ့အခါတင့်ကလူတွေကိုကြော်တက်သွားမယ်ဒီနေ့မှာအဲ့ဒီအရှိန်ကဘာအားဖြစ်လာသလဲဆိုတော့ဖခင်ရဲ့လက်တော်အားဖြစ်လာတယ်ဖခင်သခင်ရဲ့လက်တော်ရောက်လာတဲ့အခါမှာတင့်အရှိန်ကမတူတော့ဘူးတင့် speak ကပြောင်းသွားတယ်တင့် speak ကမနေတော့ဘူးတင့် speak ကတဘာဝလုံးဖြစ်လာတယ်This speaker အချိန်ထဲမှာ operate မလုပ်တော့ဘူးအချိန်နာရီ limit ထဲမှာသင်မရှိတော့ဘူးသင်ဟာအချိန်မပါတဲ့နေ့ရက်ထဲမှာသင်သွားလာလိမ့်မယ် time မရှိတဲ့ timeless zone ထဲကိုသင်ရောက်လာမယ်သင်အချိန်မရှိတဲ့နေနမိတ်ထဲမှာသွားလာလိမ့်မယ်ဒါ supernatural speak ဘယ်အချိန်မှာအဲ့ဒီ speak ကိုသင်ရမလဲဆိုတော့ဖခင်ရဲ့လက်တော်ရောက်လာတဲ့အချိန်သင်အောင်မြင်မှုအတွက်သင်နှစ်ပေါင်းများစွာစောင့်ကြရမလို့တော့ကြွယ်ဝဖို့အတွက်နှစ်ပေါင်းများစွာစောင့်ကြရမလို့တော့သင်ရဲ့ destiny သင်ရဲ့ခေါ်ခြင်းတွေကိုရောက်ဖို့အတွက်နှစ်ပေါင်းများစွာစောင့်ကြရမလို့တော့ဆိုတော့ဖခင်ရဲ့လက်တော်ရောက်လာတဲ့အတွက်ဝင့်ကန်ပြောကြည့်အောင်ဖခင်သခင်ဤလက်တော်ဖခင်သခင်ဤလက်တော် the hands of god ဖခင်သခင်ရဲ့လက်တော်အဲ့ဒီလက်တော်ရောက်တဲ့အခါမှာသင်ဟာသင်အရှိကသွားတဲ့သူတွေကိုသင်ကြော်တက်သွားလိမ့်မယ်။သင်အဲ့ဒီလက်တော်ရလာတဲ့အခါအဲ့ဒီလက်တော်သင်အပေါ်မှာအလုတ်လုတ်လာတဲ့အခါသင်ကနောက်မကျတော့သင်ကကြော်တက်လာမယ်။သင်ကအရင်အောင်မြင်လာမယ်။သင်ကစောရောက်နေမယ်။သူများတဲ့ရှေ့ကိုကြိုရောက်နေမယ်။ငွေကြေးဆိုင်ရာကြွယ်ဝမှုသူများတဲ့ရှေ့ကိုကြိုရောက်နေမယ်။ဖျားအမှုတော်ထဲမှာအတုံးပြမှုသူများတဲ့ရှေ့ကိုကြော်ရောက်နေမယ်။သင်အရှိကသွားတဲ့သူတွေကိုပင်သင်ကြော်တက်သွားလိမ့်မယ်။တမန်တော်ကြီးရှင်ပေါလုကယေရှုခရစ်တော်ရဲ့အမှုတော်ဆောင်ခြင်း33နှစ်ခွဲအမှုတော်ဆောင်ခြင်းမှာပေါလုကအဲ့ချိန်မှာမရှိသေးဘူးအဲ့ချိန်မှာပေါလုပုံမှန်ဖာရိရှဲဘုရားမှာပဲရှိရင်ရှိအောင်မယ်အဲ့ချိန်မှာပေါလုမရှိသေးဘူးပင်တေကုတ်တေနေ့မှာတမန်တော်တွေနဲ့တပည့်တော်120ဆုတောင်းတဲ့အချိန်ဝိညာဉ်တော်သွန်းလောင်းတဲ့နေ့အခြားသောဘာသာစကားစပြောတဲ့နေ့မှာတမန်တော်ရှင်ပေါလုမရှိသေးဘူးအနာယောဂငိမ့်ချင်းနေတဲ့တကိုးပြနေတဲ့နမိတ်လက္ခဏာဖြစ်နေတဲ့တမန်တော်တွေရဲ့အမှုတော်ဆောင်ခြင်းကာလတမန်တော်ဝိတုရဲ့အစောပိုင်းမှာပေါလုမရှိသေးဘူး။ဒါပေမဲ့အဲ့ဒီပေါလုကတမန်တော်ဝိတုအခန်းကြီး၈မှာတော့တွေ့ရပြီ။တမန်တော်ဝိတု9ရဲ့အဆုံးမှာတွေ့ရပြီ။သူဘာလုပ်လဲ။တတိဖန်ကိုကြောက်ခဲနဲ့ပေါက်တက်တဲ့သူတွေရဲ့ဝိကိုသူကင်ထားတယ်။အဲ့ဒီချိန်မှာသူအဝိကိုကင်ထားတယ်။တမန်တော်၈မှာဒီပေါလုကယေရုရှလင်အသင်းတော်ကိုညှဉ်းပန်းနှိပ်စက်တဲ့နေရာမှာသူပါလာတယ်။
တမန်တော်ဝိတုကိုမှာဓမ္မသက်မြို့မှာရှိတဲ့ခရစ်ယာန်တွေနဲ့ယုံကြည်သူတပည့်တော်တွေကိုညှဉ်းပန်းနှိပ်စက်ဖို့အတွက်အဲ့ဒီယေရုရှလင်ကပို့လိုက်တဲ့စာကိုလာပို့ပေးတဲ့သူတယောက်အနေနဲ့သူလာတယ်။ဒါပေမဲ့ရုပ်တရက်ထာဝရဘုရားရဲ့အလင်းတော်အလင်းတန်းကသူ့ကိုတွတ်ထိပ်ပြီးသူမျက်စိကန်းသွားတယ်။နောက်ပိုင်းပြန်ပြန်လာတယ်။အဲ့မှာယေရှုနဲ့တွေ့တယ်။ပေါလုအဲ့အချိန်မှာပြောင်းလဲတယ်။ပင်တေကုတ်တွေမှာသူမရှိခဲ့ဘူး။တမန်တော်ခင်နိုးထားမှုမှာသူမရှိသေးဘူး။ယေရှုရဲ့အမှုတော်ဆောင်ခြင်း33နှစ်မှာ तू မရှိဘူး။ယေရှုအသေးခံခြင်းမှာမရှိဘူး။ယေရှုထားမြောက်ခြင်းမှာမရှိဘူး။ဒါပေမဲ့ပေါလုကတမန်တော်အပေါင်းထက် तू တာလာတယ်။ရှေ့ကရှိခဲ့တဲ့တမန်တော်တွေကိုကြော်တက်သွားတယ်။ तू ကနောက်မှရှိတဲ့ तू ပါ။နောက်မှပေါ်လာတဲ့ तू ဒါမဲ့ကြော်တက်လာတယ်။အရှိမသွားနေတဲ့ तू တွေကိုကြော်တက်လာတယ်။ရှေ့မှာသွားတဲ့ तू တွေထက်ဖျားပူသုံးလာတယ်။ယေရှုတမန်တော်12ယောက်ရွေးတော့ तू မရှိဘူး။ယူဒာရှကာယုနေရာမှာအစားထိုးဖို့မဲနိုင်တော့လည်း तू မရှိဘူး။စာရေးတန်ချတော့ तू မရှိဘူး။ဒါပေမဲ့ तू ကြော်တက်လာပြီ။ तू နောက်ကျပြီလို့ထင်ရပေမဲ့ဘုရားသခင်ရဲ့ dimension မှာနောက်ကျတော့ तू အရင်ကျလာလိမ့်မယ်။အရင်ရောက်လာလိမ့်မယ်။ဘုရားရဲ့ dimension ကနောက်ကျပေမဲ့သင် destiny ကိုအရင်ရောက်လာလိမ့်မယ်။ hallelujah ။ဒါကြောင့်ကိုယ့်ကိုယ်ကိုသိပါ။ငါနောက်မကျသေးဘူး။ငါနောက်မကြသေးဘူးဖရားရဲ့လက်တော်ငါအပေါ်မှာအလုလုလာရင်ငါနောက်မကြပဲနဲ့အရှိရောက်လာလိမ့်မယ်ပထမတစ်ကတော့အေလိယဖရားရဲ့လက်တော်အေလိယအပေါ်ရောက်လာတဲ့အခါမြင်းရထားနဲ့သွားနေတဲ့အာဟတ်ကိုကြော်တက်ပြီးတော့ရေစရီလမြို့ကိုအရင်ရောက်သွားတယ်ဖရားလက်တော်ကတင့်ကိုတင့်ရဲ့ speed တင့်ရဲ့အရှိန်အဟုန်ကိုအပြောင်းလဲဖြစ်စေလိမ့်မယ်နံပါတ်2ကတော့အိဇရာဖြစ်တယ်ဣဇရာမှတ်စာအခန်းကြီး9အငယ်6ဣဇရာမှတ်စာအခန်းကြီး9အခန်းငယ်6ဣသရေလအမျိုးကြီးဘုရားသခင်ထာဝရဘုရားပေးတော်မူသောမောရှေရဲ့ပြည့်ညတ်တိကျမ်းစာကိုလေ့ကျက်သောဆရာဖြစ်သောဣဇရာသည်ဘာဗုလုန်မြို့မှထွက်သွား၏ထိုသူတောင်းသမျှကိုသူ၏ဘုရားသခင်ထာဝရဘုရားတကူတော်ကြောင့်ရှင်ဘုရင်ပေးသနာတော်မူ၏ဘုရားသခင်ရဲ့တကူတော်ကပေါ့ပီးစီလဲဆိုလို့ရှိရင်ရှင်ဘရင်ကဣဇရာတောင်းသမျှသောအရာအလုံးပေးတယ်ဣဇရာပေါ်မှာဘုရားသခင်ရဲ့လက်တော်ရောက်လာတဲ့အခါဣဇရာကိုဘုရားသခင်ကယေရုရှလင်မှာဗိမာန်တော်ဆောက်ဖို့ငွေကြေးတွေထောက်ပံ့လာတယ်တက်သားတွေထောက်ပံ့လာတယ်ကြောက်တွေထောက်ပံ့လာမယ်အစုံဆောက်အောင်ဆောက်ဖို့ဘုရားသခင်ထောက်ပံ့လာတယ်။ဘုရားသခင်ရဲ့လက်တော်ကအိစရာအပေါ်မှာတက်ရောက်တဲ့အခါအိစရာကဗိမာန်တော်ဆောက်ဖို့အတွက်ကိုတော့မစားပါဘူးဗျာ။၃နှစ်လောက်ဆောင်းသွား၊၁၀နှစ်လောက်ဆောင်းသွား၊၂နှစ်၃၀လောက်ဆောင်းသွားစောင့်ကြမလို့။အိစရာတောင်းတာဒီအားလုံးရှင်ဘုရင်ကအလှင်အမြန်ပေးတာ။ဘာကြောင့်လဲ။ဘုရားသခင်ရဲ့တကူတော်ကြောင့်ဘုရားရဲ့တကူတော်ဆိုတာဘုရားသခင်ရဲ့လက်တော်ဖြစ်ပါတယ်ဘုရားသခင်ရဲ့တကူတော်ကြောင့်ရှင်ဘုရင်ပေးသနာတော်မူတယ်သင်တတာမှာသင်လိုသောအရာကိုဘုရားတကူတော်ကြောင့်အလင်းမြန်ရလာပါစေဗိမာန်တော်ဆောက်ဖို့အတွက်ဘုရားနိုင်ငံတော်ဆက်ကပ်ဖို့အတွက်ဘုရားသခင်ကောင်းချီးပေးမယ့်အရာတွေအလင်းမြန်ရောက်လာပါစေတတိယတယောက်ကတော့နေဟမိဖြစ်တယ်ဆိုအဲ့ဒုတိယတယောက်မှာပဲနေဟမိနောက်တယောက်ကနေဟမိခန်းကြီးတဲ့အငယ်ရှစ်မှာကိုတော်ကသင်တို့ဒီလွန်ကျူးလင်သင်တို့ကိုတပားမျိုးသားတို့တွင်ကကွဲပြားစေမိတဖန်ငါထံသို့ပြန်လာ၍ငါပညာတို့ကိုကျင့်ဆောင်ပြန်လင်မိုးကောင်းခင်အောက်အဝေးဆုံးသောအရက်တို့နှင်ထုတ်ခြင်းကိုခံရတော်လေအဲထိုအရက်ကငါသိမ်းယူ၍ငါနာမတရားဖို့ငါရွေးချယ်သောအရက်တို့ဆောင်ခဲ့မည်ဟုကိုတော်ကျွန်မောရှိ၌မှားထားတော်မူသောဂရိတော်ကိုအောက်မိတော်မူပါယခုမှဤသူတို့သည်မဟာတကိုးတော်နှင့်အာကြီးသောလက်တော်ဖြင့်ရွေးနှုတ်တော်မူသောကိုရော့ကျွန်ကိုရော့လူမျိုးဖြစ်ကြပါ၏အာကြီးသောလက်တော်နှင့်ရွေးနှုတ်ခံရတဲ့ကိုရော့ကျွန်ကိုရော့လူမျိုးတွေပါ Israelia ဖျားရဲ့လက်တော်နဲ့ရွေးနှုတ်ခြင်းခံရတဲ့သူတွေအဲ့ဒီဖျားသခင်ရဲ့လက်တော်ကနေဟမိတို့အပေါ်မှာရောက်လာတဲ့အခါအခန်းကြီးနှစ်အငယ်၁၉မှာနောက်တပံငါတို့ခံရသောဆင်းရဲခြင်းယေရုရှလင်မြို့ပျက်စီးခြင်းမြို့တကားလည်းမီးလောင်၍ကုန်ခြင်းကိုသင်တို့သိမြင်ကြ၏လာကြ
该也见的路面将耶路撒冷没有过地价公安户都罗阿苏里耶。阿库别西多的地路没有的过去，你还没敢表明啦？阿罗的该也见的跟罗婆，阿罗耶路撒冷没有阿罗骚扰。哎，看看，是什么？我以偏的看的，我阿耶稣比罗木多耶稣过了高，什么也没那么多是高了高，加表里多都罗个，阿罗的查阅地基加工安户苏里耶。高托高木谷鼻子在那吊鼓吊啰嗦起来，那吊那吊，嘿，俺都搂腰，俺都搂腰，俺都搂腰，他说轻轻吊那吊，啥表价皮？把老婆嘞，没有地步的，老妹都得给我带着呢。看看十哥嘛，托的人哥，好的尼路，他把那中看图，阿木没有打照片，阿瑞没有打，给新罗的家人毕业毕业，新罗的阿伯都表价迷你，新民我帮干家米老虎，给爷爷苏家姨。都如果印度的个浪家嘞，没有不露露家嘛嘞，没有偏南爷啦，没有第一木啊不印我，崩干那木偏南嘛，没有面那大没呀呗，没有开开嘛不，没有老乡们是江畔嘛老乡嘛那瓜，嘛哪路嘞都的呀，玩个爷家嘞，玩微盘家嘞，都如果嘞圈圈的表你家用，俺都扫没弄，俺都扫没弄，俺都扫，哈爷嘞扫破完脑嘛，老老在文看那边，圈圈脑脏那边。路里个嘞，该有的都是的，该开的都是的，违反的都是的。看你巧，你也没么事啊？看你巧，啊，看个三阿妈，啊，像阿三的那些家嘛，一路拉拉那三阿爷那边没有过，拉啥的家伊，喏，一路拉拉是吧？一路过表了，喏，的希伯来一路拉啵，这一路拉。本来也把了说，那三年俺也那边没有有过垃圾的家伊，伊露出来，伊不如别个人嘛，超喇叭，那得拉个罗提水啦。我的伊露拉不老嘛来说，那三年俺也那边没有有过垃圾的嘞。本来也家的来说，三阿那阿三年那也家的嘞。他说少打，钱只有少打毛铺。啊，兄弟，钱只有少打，阿三年也那么比他的便宜些。哎，少打，俺是那样的嘛，比那那伢子。阿库，印度的呢，阿那我晓得，家的家的比罗，钱是有少打毛布，哎，钱是有毛布，但一家那一家钱是有毛布。耶路撒冷没有的窟窿也没有有几个，那我晓得路的家的嘛，俺是那一天的阿比少打，别先拿把罗棒子把子，那拉了没屁股。那拉了没屁股，得拉亏的呢，得拉亏的呢。苗得苗龙眼，苗有几个比少他？怕将比他嘞？不要的看见那多个，你还没有宝马系的，还将不要的看见你还没有个亚克的变身背的。现在的那些家的嘛，都是老多录音啊，哎呀阿龙，怕将比来说，他怕我龙新疆别的 supernatural speed。ဒီအမှုကမဖြစ်နိုင်ဘူး။မေဖရာသခင်ကဖြစ်နိုင်စေတယ်။ဘာကြောင့်လဲဆိုတော့တဘာဝလွန်တာမန်ထက်လွန်ကဲတဲ့တဘာဝလွန်အရှိန်တာမန်အရှိန်ထက်လွန်ကဲတယ်ဒီအရှိန်ကဖရာသခင်ကတာ၍ထူးဆန်းသောအရှိန်နဲ့တင့်အပေါ်မှာပေးပါစေ။တင့်အဲ့ဒီအရှိန်ဒီခရီးသွားတဲ့နေရာမှာပဲအကျိုးဝင်လာမှာမဟုတ်ဘူး။ဒီ supernatural speed ကိုကျွန်တော်တို့ခရီးသွားတဲ့အခါကြုံဘူးတယ်ဒီ supernatural speed ကိုအနာရောဂါငြိမ်းခြင်းလုံးမဲ့နေရာမှာကြုံဘူးတယ်ဒီ supernatural speed ကို Philip ကနောက်ထပ်မြို့တစ်မြို့ကိုရောက်တဲ့နေရာမှာကြုံဘူးတယ် Elijah ကတနေရာကနေနောက်တနေရာကိုယထာကိုကြော်ပြီးကြိုရောက်သွားတာကြုံဘူးတယ်အမေအခု supernatural speed ကနေဟမိအပေါ်မှာရှိတဲ့အရာကခရီးသွားဖို့ပဲမဟုတ်ဘူးမြို့ရိုးစောက်တဲ့နေရာအိမ်စောက်တဲ့နေရာဗိမာန်တော်စောက်တဲ့နေရာစောက်လုပ်ရေးနဲ့ပတ်သက်တဲ့နေရာအလုံးနဲ့ပတ်သက်တဲ့နေရာတင်ဘဝမှာဘာတီဆောင်နေလဲကုမ္ပဏီတီဆောင်နေလားဘာတီဆောင်နေလဲဘာကိုတီဆောင်နေတိုင်းနိုင်ငံကိုတီဆောင်နေလားတင်တီဆောင်တဲ့နေရာမှာလဲဒီ speaker အလုပ်လုပ်နိုင်တယ် hallelujah ငွေချေးပိုင်းဆိုင်ရာမှာဘာတွေတီဆောင်နေလဲတင်တီဆောင်တဲ့နေရာမှာဒီ speaker ဖျားလက်တော်ရောက်လာခြင်းအဖြစ်ရောက်လာနိုင်တယ်ယေရှုနာမ၌ကောင်းချီးပေးတယ်တင်တဲ့တာမှာအဲ့ဒီ speak ရောက်လာပါစေနေဟမိအပေါ်မှာအလုပ်လုပ်တဲ့ speak သင်တို့ဘောင်းပေါ်တက်ရောက်ပါစေယေရှုခရစ်နာမတော်၌ကောင်းချီးပေးတယ် supernatural speakအဲ့ဒီ speed ရောက်လာတဲ့ခါမှာသင်ဝယ်ဖို့အတွက်လိုအပ်တဲ့အိမ်အဲ့အတွက်ငွေကြေးသင်ဝယ်ဖို့အတွက်လိုအပ်တဲ့ကားအဲ့အတွက်ငွေကြေးသင်ဝယ်ဖို့အတွက်လိုအပ်နေတဲ့မြေအဲ့အတွက်ငွေကြေး
အဲ့ဒါတွေအားလုံးကိုအလင်းအမြန်နဲ့ပြီးစီးစေမဲ့ speed ကျွန်တော်အခုပြောနေတဲ့ speed ဖြစ်တယ်နေဟမိအပေါ်မှာအလုတ်လုတ်တဲ့ speed anointing နေဟမိရဲ့ speed anointing ပြိတိတ်ကတင်းပေါ်တက်ရောက်ပါစေ hallelujah hallelujah ယေရှုနာမ၌ကောင်းချီးပေးပါတယ်ပရမတ်တနေရာကတော့အေလီယာဒုတိယနေရာကတော့ယေရုရှလင်ဗိမ္မာန်တော်နဲ့မြို့ယိုးအိစရာနဲ့နေဟမိတတိယတနေရာကတော့ဒါဝိဒ်ဇာလံ89အခန်းငယ်21အခန်းငယ်21သူ့ဘက်မှာငါလက်သည်တီးလိုက်ပြီငါလက်ယုံသည်သူ့ကိုမြဲမြံခိုင်ခန့်စေပြီဘုရားကပြောတယ်သူ့အပေါ်မှာငါလက်တီးလိုက်မယ်ဒါဝိဒ်အပေါ်မှာဒါဝိအပေါ်မှာငါလက်တီးလိုက်မယ်အခုဘုရားလက်တော်အေလီယာပေါ်ရောက်လာတဲ့အခါအေလီယာကြော်တက်သွားတယ်။နေဟမိတို့အိစရာတို့ပေါ်ရောက်လာတဲ့အခါကြော်တက်သွားတယ်။အခုဘုရားသခင်ရဲ့လက်တော်ဟာဒါဝိပေါ်ရောက်လာတဲ့အခါငါလက်ယုံသည်သူ့ကိုမြဲမြံခိုင်ခန့်စေမယ်။ဘုရားသခင်ရဲ့လက်တော်ကဘာထွက်လာမှာလဲ။ဒါဝိကိုမတုံ့လှုပ်စေဘူး။ဒါဝိကိုခိုင်ခန့်စေမယ်။ယန်သူတွေဒီသူ့ဥစ္စာကိုအနိုင်ထက်မယူရအဲ့လက်တော်ရောက်လာတဲ့အခါမှာဒါဝိမပြိုလဲနိုင်တော့ဒါဝိရဲ့ပလင်ကအခန်းငယ်29မှာနေဆာထာဝရပလင်ဖြစ်တယ်တဲ့။ကောင်းငင်ကာလကဲ့သို့ဒါဝိကိုဘယ်သူမှဖယ်လို့မရတော့။ဖယားလက်တော်ကြောင့်ဖယားသခင်ရဲ့လက်တော်ဟာတင့်ဘဝကိုလှင်မြန်စေမယ်။ကြောင့်အဲ့ဒီဖယားသခင်ရဲ့လက်တော်ရောက်လာရင်တင့်ဟာအရာခသိန်းကိုကြော်တက်သွားမယ်။ဒါဝိပေါ်မှာဖယားရဲ့လက်တော်ရောက်တယ်။ငါလက်တီသူ့ပေါ်မှာတီမဲတဲ့ငါလက်ယုံဒီသူ့ကိုခိုင်ခန့်စေမယ်။အဲ့လက်တော်ရောက်တဲ့အခါဒါဝိဒ်ဘာထူးကြလဲသူများတွေရဲ့ဘဝဆယ်ဘဝလောက်ကြိုးစားရင်တော့မဖြစ်နိုင်တဲ့ဘဝကိုဒါဝိဒ်ကတဘဝထဲမှာရတယ်သူများတွေ generation ဆယ်ဆက်လောက်ကြိုးစားရင်တော့မှဒါဝိဒ်ရဲ့ one generation ကိုမမိနိုင်ဘူးဒါဝိဒ်ရဲ့အောင်မြင်မှုကအဲ့အတိုင်းဒါဝိဒ်ကတိုးထိန်ဖြစ်တယ်ဒါဝိဒ်ကချင်းသေးနဲ့ဝန်ကိုတပြိုင်တည်းတတ်တယ် Lion Killer Bell Killer ဖြစ်တယ်ဒါဝိတ်ကဂေါလီယတ်ကိုတတ်တဲ့ Giant Killer ဖြစ်တယ်ဒါဝိတ်က Military General လည်းဖြစ်တယ်စစ်သားတွေကို Train နဲ့ Leader ဒါဝိတ်ကရှင်ဘုရင်လည်းဖြစ်တယ်ယစ်ပရောဟိတ်လည်းဖြစ်တယ် Prophet လည်းဖြစ်တယ်ဝိညာဉ်နဲ့နမိတ်ကိုမြင်နိုင်တဲ့ prophet လည်းဖြစ်တယ်။အနာဂတ်မှာခရစ်တော်ကြွလာခြင်းနဲ့ပတ်သက်ပြီး prophet ပြုတဲ့ prophet လည်းဖြစ်တယ်။ဒါဝိဒ်က fighter လည်းဖြစ်တယ်။ယန္တူတွေကသူ့ကိုအနိုင်ထက်မပြုနိုင်ဘူး။ဒါဝိဒ်က musician လည်းဖြစ်တယ်။ဒါဝိဒ်ကသချင်းလည်းဆိုတယ်။ဒါဝိဒ်ကသချင်းလည်းရေးတယ်ဒါဝိတ်ကအကုန်လုံးနိုင်တယ်လူတယောက်ရဲ့ဘဝဆယ်ဘဝတောင်မှအသက်ရှင်ရင်ဒါဝိတ်တဘဝအသက်ရှင်တော့မမိနိုင်ဘူးလူတွေနှစ်တရာလောက်အသက်ရှင်တော့မှတင့်ရဲ့အခုလာမဲ့၃နှစ်စာကိုမမိနိုင်ဘူးဖခင်တင့်ကိုသူ့ရဲ့လက်တော်အဖြစ်သူ့ရဲ့ speed ကိုသူထည့်ပေးမယ်ယေရှုနာမ၌တင့်တတာမှာအဲ့ speed တက်ရောက်ပါစေလူတွေရဲ့ဆယ်ဘဝစာအသက်ရှင်ခွင့်ရပါစေလူတွေရဲ့ဘဝတရားစာဒီလက်ရှိကာလမှာအသက်ရှင်ဝေးရပါစေ။ဟေရှာယမှာ60အခန်းငယ်22မှာသူငယ်တယောက်ဒီလူတစ်ထောင်ဖြစ်လိမ့်မည်။ဟာလေလုယာ။အာနေသောသူတယောက်ဒီအာချီသောလူမျိုးဖြစ်လိမ့်မည်။ငါထာဝရဘုရားဒီအချိန်ရောက်ရင်ထိုအမှုကိုနှိုးဆော်ဦးမည်။လူငယ်တယောက်ကလူတစ်ထောင်ဖြစ်လိမ့်မယ်။ဟာလေလုယာ။ You are no longer one. You are thousand.အာနေတော့သူတယောက်ဒီအာချီတော့လူမျိုးဖြစ်လိမ့်မယ်။တင်ကလူတယောက်မဟုတ်ဘူး။အာနေနေတဲ့လူမဟုတ်ဘူး။မင်းကနိုင်ငံနဲ့။ဘုရားအသင်းကိုနိုင်ငံအနေနဲ့မြင်တယ်။တင်အခု ministry မှာလူ3ယောက်ပြောင်းလဲဖို့တောင်ခတ်နေလား။3ယောက်တောင်ပတ်ပြေးနေတာ။နောက်ဆုံးသူများပဲပတ်ပြေးတာမဟုတ်ကိုပါပတ်ပြေးနေတာ။ကိုကကိုပြန်ရှာနေရတဲ့သူတွေရှိတယ်။ကိုကကိုကျန်းသာဖတ်ဖို့ပြန်ရှာနေရတယ်။ကိုကကိုဆူတောင်းဖို့ပြန်ရှာနေရတယ်။သူများပြောင်းလဲဖို့မပြောနဲ့ကိုဘာမှပြောင်းလဲဘူးဘယ်အဲ့အာနေသောလူတယောက်ကနိုင်ငံဖြစ်လာမယ်တဲ့ဟာလေလုယာလူပြိုတယောက်ကသူငယ်တယောက်ကလူတစ်ထောင်ဖြစ်ရနိုင်မယ်ဟာလေလုယာ
ဘုရားသခင်အသင်အတ္တကို multiply လုပ်မယ် supernatural speed နဲ့တင်ဘဝကြီး multiply လုပ်မယ် supernatural speed နဲ့တင်ဘဝကြီးတိုးပွားစေမယ်တဘာဝလုံးအရှိန်နဲ့ယေရှုနာမ၌ကောင်းချီးပေးတယ် hallelujah တင်တိုးပွားမယ်တင်ဟာညက်နေတဲ့သူမဟုတ်ကြံ့ကြာနေတဲ့သူမဟုတ်တန့်နေတဲ့သူမဟုတ်တင်ဟာတိုးပွားသောသူဖြစ်တယ်သခင်ယေရှုနာမ၌ကောင်းချီးပေးပါတယ်သခင်ယေရှုနာမ၌ဖိတ်သိမ့်ပါတယ်တိုးပွားခြင်းထဲမှာရောက်လာဖို့ဒီ February လထဲမှာတိုးပွားခြင်းနဲ့ရောက်လာဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်။ဤလထဲမှာတိုးပွားခြင်းနဲ့မှသင်ရောက်လာပါစေ။တိုးပွားသောဘိတ်တွေကသင်တတ်တာပေါ်စီစဉ်ပါစေ။တိုးပွားသောကောင်းချီးမင်္ဂလာသင်တတ်တာပေါ်စီစဉ်ပါစေ။ Supernatural Speak ကသင်တတ်တာပေါ်စီစဉ်ပါစေ။တိုးပွားမှုစောင့်နေစရာမလိုကြာနေစရာမလိုအလင်းအမြန်တိုးပွားနိုင်မယ်။သင်ရဲ့ area တိုင်းမှာတက်ရောက်ပါစေ။ area တိုင်းမှာကြီးထွားလာပါစေ။ဟိုကလည်းငါမလုပ်တော့အားနဲ့ဒီကလည်းအားနဲ့တယ်။အိုမာလည်းအားနဲ့။အိုမာလည်းမလုပ်နိုင်။ဖျားလက်တော်ရောက်လာတဲ့အခါလူစေဘဝလောက်ကြိုးစားရင်တော့မဖြစ်နိုင်တဲ့ဘဝအသင်ဘဝမှာဖြစ်လာမယ်။ Hallelujah ခါထာရဘာဆာယာ Musician လည်းသူပဲ Giant Killer လည်းသူပဲ Military Leader လည်းသူပဲ ဒါဝိဒ်က Leadership Skill လည်းရှိတယ်။ Hallelujah Leadership Skill အာမုတ်အခန်းကြီး6ငယ်9မှာအာမုတ်6ငယ်9မှာဒါဝိဒ်ကအကုန် Music လည်းရတယ်။အကုန်ဖန်တီးနိုင်တယ်။အာမုတ်အနာဂတိကျမ်းအခန်းကြီး6အခန်းငယ်9မှာတယောထိုးတန်နဲ့ပြိုင်လျက်တချင်းဆိုခြင်းတီးမုတ်ရတူရိယာမျိုးအစ်စ်ကိုဒါဝိဒ်မင်းရှာပြီးလုတ်တကယ်တို့လုတ်ခြင်းဟာလေလုယာဒါဝိဒ်က music တွေကိုအထွန်းလာ music တီးတတ်တာမဟုတ်တီးဆဲကားတင်မေ့ခါတရားတင်လဲမေ့ဒါဝိဒ်မဟုတ်ဘူးအလားဒါဝိဒ်ပေါ်မှာဖျားလက်တော်ရောက်တဲ့အခါငါလက်ယုံသူကိုခိုင်ခန်းစေမယ် musicthe instrument အသစ်တွေကိုတော့မှတီထွင်တဲ့သူဖြစ်တယ် hallelujah music တီတင်တဲ့သူမဟုတ်သူများကိုပြင်တင်တဲ့သူလည်းမဟုတ် music တူရိယာအသစ်တွေကိုထွင်တဲ့သူတချင်းအသစ်တွေကိုပဲရွေးနိုင်တာမဟုတ်ဘူးသူ့ရဲ့ skills ကိုကြည့်လိုက်သူ့ရဲ့ skills ကတာမန်မဟုတ်ဘူးလူတယောက်ဆယ်ဘဝလောက်ကြိုးစားရင်တော့မဖြစ်နိုင်တဲ့ဘဝမျိုးဒါဝိမှာဖြစ်ပြန်နေတာ music level tv music school ထဲမှာပဲနေနေတဲ့သူလားဆိုတော့ giant killer ကြီးနတ်စိုးတွေကိုနင်ထုတ်နိုင်တဲ့ musician ကြီးတချင်းဆိုတဲ့သူတချင်းရေးတဲ့သူ hallelujah hallelujah တိုးတွေကိုထိန်းကျောင်းနိုင်တဲ့သူမာခထာလာပါယာအချားကြီးအကိုတွေမလို့တယောက်တည်းထိန်းတာရှင်သေးတဲ့ဝင်လာရင်နှကောင်လုံးဆွဲဖြဲပြစ်တာ hallelujah လောက်လွဲနဲ့ပြစ်တာတဲ့တယ်ပဲတလုံးပဲပြစ်တာတလုံးမှန်တယ်မသေးကြလို့နောက်လေးလုံးကောက်လာမှမဟုတ်ဘူးကြောက်ခဲငါးလုံးကောက်လာတာမသေးကြလို့မဟုတ်ပိုင်ပြီးသား skillful leader skillful leader တိရအခန်းကြီး22အငယ်1မှာတိရအခန်းကြီး22အငယ်1မှာအမှုရောက်တော်သူကြွေးတင်တော်သူစိတ်ညစ်တော်သူအပေါင်းတို့သည်ဟာအမှုရောက်တော်သူတဲ့အကြွေးတင်တော်သူတဲ့စိတ်ညစ်တော်သူအပေါင်းတို့သည်သူထံမှစုဝေးကြ၍လူ400ခန့်ရှိသဖြင့်ဒါဝိဒ်သည်သူတို့ကိုအုပ်ရည်တယ်ဒါဝိဒ်က leaderဘသူတွေကလီဒါလဲအကျွေးရှိတဲ့သူအမှုတွေတွေအမှုစစ်ခံရတဲ့သူတွေအကျွေးတွေတွေစိတ်ညစ်နေတဲ့သူတွေဒါဝိဥဆောင်ရတယ်။ဟောရဲစိတ်မပြတ်နဲ့စိတ်မပြတ်နဲ့ဖျားရှင်မျိုးတို့ကောင်းကြီးပေးမယ်နော်။ဖျားသခင်ကောင်းကြီးပေးမယ်မကြောက်နဲ့။ဒါဝိအားပေးရတာလီဒါအခန်းကြီး23အငယ်10မှာဓမ္မရာဇဝင်ပထမဆုံးအခန်းကြီး23အခန်းငယ်10မှာကီလာမျိုးတို့စစ်ချီ၍Hallelujah. ဒါဝိဒ်နဲ့သူ၏လူတို့ကိုဝိုင်းထားခြင်းကမိမိလူအပေါင်းတို့ကိုစုဝေးစေ၏။ရှောလူသည်မကောင်းသောအကြံနှင့်ကြိုးစားသည်ကိုဒါဝိဒ်သည်သိ၍ယေဘရဟိမအဗျာဒာအားသင်တိုင်းတော်ကိုယူခဲ့ပါဟုဆို၏။အခန်းငယ်10မှာဒီလိုရေးတယ်။ကီလာမျိုးတို့စစ်ချီ၍ဒါဝိဒ်နဲ့သူ၏လူတို့ကိုဝိုင်းထားခြင်းကရှောလူကဒါဝိဒ်နဲ့သူ့ရဲ့လူတွေကိုဝိုင်းဖို့အတွက်စတက်ကိုသုံးရတယ်။ဒါဝိဒ်နဲ့သူ့လူ400ဒီလူတွေကိုဝိုင်းဖို့အတွက်စစ်တပ်ကြီးကိုတုံးရတယ်ရှာခါလာပါယာဘာကြောင့်အဲ့လောက်ထိအင်အားတုံးရတာလဲတယောက်တည်းလာလို့မရဘူးလားမရဘူးဒါဝိဒ်နဲ့ထိတွေ့တဲ့သူတွေကတာမန်လူတွေမဟုတ်ဘူးတကယ် well trained soldier တွေ fighter တွေဖြစ်ကုန်ကြတယ်ဒါဝိဒ်ကအကျွေးတဲ့အမှုရောက်တော်သူတွေစိတ်ညစ်နေတဲ့သူတွေကိုအင်အားကြီးတဲ့စစ်တပ်ဖြစ် train လိုက်တယ်။ဒါဝိဒ်နားရောက်လာရင်လူတွေကချိနဲ့နေတဲ့သူတွေက leader တွေဖြစ်ကုန်တာ
ပြစ်တင်ပြီးတော့စိတ်တကျစရာမလိုဘူးဒါဝေကအဲ့လူတွေကဟိုတကယ်ကိုအင်အားကြီးတဲ့စသားတွေဖြစ်လာတာတကယ် world train နေကြောက်စရာကောင်းလောက်တဲ့စစ်သူရဲတွေဖြစ်လာတာအဲ့လူတွေကပဲတရက်မှာရန်သူမြောက်များစွာတပ်ပြစ်တယ်အဲ့လူတွေအားဖြစ်ပဲဂေါလိယညီအကို၄ယောက်တိတ်သွားပြီနောက်ထပ်ဒီလူတွေတဲကပဲ fighter တွေထွက်လာတယ်အကျွေးသေးတွေစိတ်ပြတ်တဲ့သူတွေအမှုရောက်တဲ့သူတွေကဒါဝိဒ်နာရောက်တဲ့က fighter တွေဖြစ်လာတယ်ဒါဝိဒ်မှာဘာရှိနေလဲ leadership skills အပြည့်ရှိတယ်လူက400ကနေ600ဖြစ်လာတယ် leadership skills လူအင်အားတက်လာတာရော့သွားတာမဟုတ်တက်လာတယ်အဲ့လူတွေကလည်းပိုတော်လာတယ်အစညံ့နေတဲ့သူတွေကတော်လာတယ်ဘာကြောင့်လဲဒါဝိဒ်အပေါ်မှာရှိတဲ့ဖခင်ရဲ့လက်တော်ကြောင့်ငါလက်ယုံပါတယ်သူ့ကိုခိုင်ခန့်စေမယ်ဖခင်သခင်ရဲ့လက်တော်သင်ပေါ်ရောက်လာရင်လူတွေရဲ့ဆယ်ဘဝကိုသင်ဟာတနာယီအတွင်းမှာအသက်ရှင်နေမယ်။လူတွေရဲ့ဘဝတရားကိုသင်ဟာတရက်အတွင်းအသက်ရှင်လာမယ်။သင်ရဲ့ဘဝကလူတွေနဲ့မတူတော့ဘူး။သင်ဘဝမှာ species လာတော့လူတွေလှုပ်ဖို့အတွက်နှစ်နဲ့ချီအချိန်ပေးရမယ့်အရာကိုသင်ခဏလေးအတွင်းမှာပြီးအောင်လုပ်ပြလိမ့်မယ်။ဘုရားလက်တော်သင်ပေါ်ရောက်တဲ့အခါလူတွေနှစ်နဲ့ဆောက်ရမယ့်မြို့ရိုးတွေကို52ရက်နဲ့သင်အပြီးဆောက်လာမယ်။ဘုရားရဲ့လက်တော်သင်ပေါ်ရောက်လာတဲ့အခါမှာရှင်ဘရင်အရှိမအခွင့်ရေးရဖို့ခက်တယ်ပြိမှန်တော်စောက်မဲ့အလုပ်တွေကိုအပြီးအမြန်စောက်လာလိမ့်မယ်ဘုရားလက်တော်သင်ပေါ်ရောက်လာတဲ့အခါသင်အရှိကကြိုသွားနှင့်နေတဲ့ယထားတွေကိုကြော်တက်ပြီးသူတို့အရှိမကြိုရောက်နေလိမ့်မယ်ဘုရားသခင်သင်ကိုတဘာဝလုံးအရှိ supernatural speed ဘုရားသင်ကိုပေးပါစေယေရှုနာမတော်၌ကောင်းချီးပေးပါれ hallelujah ဘုရားလက်တော်သင်ပေါ်ရောက်လာတဲ့အခါ music တူရိယာတွေကိုပင်ပြန်ထွင်နိုင်တဲ့သူဖြစ်လာမယ်ဘုရားလက်တော်သင်ပေါ်ရောက်တဲ့အခါတီထွင်နိုင်တဲ့ညံကသင်ပေါ်ရောက်လာမယ် hallelujah hallelujah လူတယောက်က music သင်ဖို့တောင်ခတ်တယ်ဒါဝိဒ်က music တူရိယာတောင်ထွင်တယ်အားနေလို့ထွင်တာမဟုတ်အလုပ်တွေအများကြီးတပြိုင်တည်းထဲလုပ်ရင်းနဲ့ကိုထွင်နိုင်တာအဲ့ဒါဒါဝိဒ်ဖြစ်တယ်အဲ့ဒါဒါဝိဒ်ဖြစ်တယ် fighter ဖြစ်တယ် fighter ဖြစ်တယ်အဲ့ဒီဗိသိတ်ခြင်းသင်ပေါ်ရောက်ပါစေအဲ့ဒီဗိသိတ်ခြင်းသင်ပေါ်ရောက်ပါဒီနေ့နှုတ်ကပတ်တော်နားထောင်နေရင်းနဲ့ညီကိုမောင်နှမများတာမန်လူလိုမနေနဲ့တော့ကိုကိုကိုမြင်ပါဘုရားသခင်ရဲ့လက်တော်အတွက်မျှော်လင့်ပါဘုရားလက်တော်ရောက်လာတဲ့အခါသင်ဟာတာမန်သူမဟုတ်တော့အားလုံးကိုကြော်တက်လာမယ်ဒါဆိုရင်ဘုရားလက်တော်ကျွန်တော်တို့ဘောရောက်လာရင်ဘုရားလက်တော်ကဘာတွေကျွန်တော်တို့လုပ်ပေးမှာလဲတစ်တချက်ဘုရားလက်တော်အသင်ဘောရောက်လာရင်ဘုရားလက်တော်အသင်ကိုကူညီမစားလိမ့်မယ်စာလံ119အငယ်183ဆာလံတစ်တကိုအငယ်103ကိုတော်ဤဥပရိသများကိုနှစ်သက်ပါသည်ဖြစ်၍တဲ့လက်တော်သည်ကျွန်ုပ်ကိုမဆပါစေတော့ဘုရားလက်တော်ဘာလို့မလဲတင်ကိုမဆလာမယ်ဘုရားဝင်ကူလာမယ်အဲ့ဒီလက်တော်ရောက်လာရင်တင့်အင်အားနဲ့သွားမှာမဟုတ်တော့ဘုရားရဲ့ကူညီမဆခြင်းနေနဲ့သွားတော့မှာဟေရှာ51အခန်းငယ်10မှာဟေရှာရ51အငယ်10မှာမစိုးရင်နဲ့ငါသည်တင့်ဘက်မှာရှိမကြောက်နဲ့သင်ဘုရားသခင်ငါသည်တင့်ကိုခိုင်ခန့်စေမည်တင့်ကိုစောင့်မမည်ငါတစ္ဆာလက်ရလက်ဖြင့်ထောက်ပင့်မည်တင့်ကိုစောင့်မမည်ငါရဲ့တစ္ဆာလက်ရလက်ဖြင့်တင့်ကိုထောက်ပင့်မည်ဘုရားမဆလာမည်ကိုတော်မဆပါမဆအောင်မို့အဲ့လက်တော်တင့်ဘုံမှာအလုလုလာပြီဆိုဒီလမှာဘုရားလက်တော်တင့်ဘုံရောက်မယ်တင့်ခွန်အားနဲ့တွားနေတဲ့ဘဝကနေဘုရားလက်တော်ကြောင့်ဖျားမဆာခြင်းနေနဲ့အသက်ရှင်ပြတဲ့ဘုရားကိုသင်ရောက်လာမယ်။ဟာလေလုယာ။ဟာလေလုယာ။ရှာခလာပါယာ။မာခထရပါယာ။နမနစ်ဖျားလက်တော်ကဖျားသခင်ရဲ့တကူတော်ကိုတက်ရောက်စေတယ်။ဟဘကုတ်အခန်းကြီး3အငယ်3-4ဟဘကုတ်အခန်းကြီး3အခန်းငယ်3-4မှာဖျားသခင်သည်တေမန်မြို့မှ၎င်းတန်ရှင်းသောဖျားသည်ပါရန်တောင်မှ၎င်းကြွတော်မူ၏။ဘုံတော်သည်မိုးကောင်းကင်ကိုဖုံးလျက်မြေကြီးသည်ဂုံအတရေနှင့်ပြည့်စုံလျက်ရှိအစင်းအယောင်တော်သည်နေရောင်ကဲ့သို့ဖြစ်၏လက်ရလက်တော်လက်တော်မှရောင်ကြီးသည်ထွက်၍ဟာလေလုယာဘုံအာနုဘော်တော်ကိုကွယ်ကားလေ၏ဘုရားဘာလက်တော်ကဘာထွက်လာလဲလက်တော်ကနေပြီးတော့ရောင်ကြီးထွက်တယ်ဘုရားတကူထွက်တယ်ဘုရားလက်တော်သင်ပေါ်ရောက်လာတဲ့အခါဘုရားမဆာခြင်းပဲမဟုတ်ဘုရားရဲ့ power ပါအလုလုလာမယ်ဘုရားတကူအလုလုလာမယ်ဟာလေလုယာဖမြဝါ15အငယ်6မှာ"အိုသာရဖျားလက်ရလက်တော်သည်
တကူအဖြစ်ဘုံကြီးတော်မူ၏။အိုထာဝရဖျားလက်ရလက်တော်သည်ယံသူတို့ကိုချိုးဖဲ့ဖြက်စီးတော်မူ၏။ဖျားလက်တော်ကတကူကိုဆေလွတ်တယ်။အဲ့ဒီတကူတော်ကဖျားလက်တော်အဖြစ်တက်ရောက်လာပြီးဘာလုပ်မလဲ။ယံသူတွေကိုချိုးဖဲ့ဖြက်စီးပြစ်မယ်။တင်ဘဝရဲ့ယံသူတွေဘယ်တော့မှတင်ကိုမနှောက်ယှက်နိုင်အောင်။တင်ရဲ့အနာဂတ်ကိုသွားဖို့ကြာနေသလား။တင် destiny ကိုရောက်ဖို့အတွက်ဘာတွေကတားနေလဲဘယ်သူကြောင့်တင်ချနေတာလဲဘယ်သူကြောင့်ဆိုတဲ့ပြောစရာစကားမရှိအောင်ဖျားလက်တော်ရောက်တဲ့ကရန်သူတွေကိုအကုန်ဖယ်ရှင်းမယ်ချိုးဖက်ဖြက်စီးမယ်တင်ရောက်မယ့်နေရာကိုတင်အလင်မြန်ရောက်လို့ရောက်လို့တော့ရက်ကိုတခဏချင်းတွေရောက်လာမယ်ရောက်လို့တော့ရက်ကိုချက်ချင်းရောက်လာမယ်ရောက်လို့တော့ရက်ကိုရုတ်တရက်ရောက်သွားမယ် immediately ရုတ်တရက်ရောက်သွားမယ်ဘာလို့လဲရန်သူတွေမတားနိုင်တော့ဘူးဖျားလက်တော်တင်ဖို့ရောက်တဲ့ကကြောင့်တဘာဝလွန်နေမှာတင်လျှောက်လန်းဖို့အတွက်ဖျားလက်တော်တိတ်ရေးကြည့်တယ်အဲ့ဒီ speed ထဲမှာတင်သွားဖို့အတွက်ဘုရားလက်တော်ရေးကြည့်တယ်။တင်ဟာဒီနေ့တင်ရောက်လို့တော့အဲ့တော့တခဏချင်းတွင်ရောက်လာဖို့အတွက်ဘုရားလက်တော်အလုပ်လုပ်လာဖို့အရန်ရေးကြည့်တယ်။အဲ့ဒီလက်တော်ကတင်ကိုမဆမယ်။အဲ့ဒီလက်တော်ကတင်ကိုတကူပေးမယ်။တင်ဟာကြံ့ကြခြင်းထဲမှာမရှိရတော့။နှိတ်ခွေးခြင်းထဲမှာမရှိရတော့။ယေရှုနာမတော်၌ကောင်းချီးပေးပါတယ်။တတိယအချက်ဘုရားလက်တော်ရောက်လာရင်တင်မျက်နှာသာရောက်လာမယ်။တင်အတွက်မျက်နှာသာရောက်လာမယ်။ဘုရားလက်တော်ရောက်လာရင်ဘုရားမျက်နှာသာကိုစေလို့ဣဇရာမဆာအခန်းကြီး9အခန်းငယ်6မှာဣသရေလမျိုး၏ဘုရားခင်ထာဝရဘုရားပေးတော်မူသောမောရှေ၏ပညာတိကျမ်းစာကိုလေ့ကျက်သောဆရာဖြစ်သောသူဣဇရာသည်ဘာဗုလုန်မြို့မှထွက်သွား၏ဣဇရာတို့ဘာဗုလုန်ကနေပြန်လာတယ်ယေရုရှလင်ဖိတ်မှန်တော်စောက်ဖို့အတွက်သူကဘာလဲစာသင်တဲ့ဆရာဖြစ်တယ်ပညာတိကျမ်းစာကိုလေ့ကျက်သောဆရာကျမ်းပညာရှိပဲထိုသူတောင်းသမျှကိုသူ၏ဖျားသခင်ထာဝရဖျားတကူတော်ကြောင့်ရှင်ဘုရင်ပေးသနာတော်မူ၏ဒီဖျားလက်တော်ရောက်လာရင်ဘာဖြစ်မလဲဖျားသခင်ကသူတောင်းသမျှတွေကိုပေးလာတယ်မျက်နှာသာပေးတယ်ဘုရင်နေရှိမှမျက်နှာသာရတယ်နိုင်ငံရှိမှမျက်နှာသာရတယ်လူတွေမျက်နှာသာမရဘဲပိတ်ဆို့နေတဲ့ကာလမှာသင်အသက်တာကိုဖျားမျက်နှာသာတွေပေးပါစေအိဇရာကဗိမှန်တော်စောက်ဖို့ဘုရင်ရှိမှလိုအပ်တာတွေသွားတောင်းတာဘုရင်ကမျက်နှာသာပေးတယ်ဣဇရာကဖျားလက်တော်ကြောင့်မျက်နှာသာရရှိတယ်။အခန်းကြီး၈အငယ်၁၈မှာဣဇရာမှတ်စာအခန်းကြီး၈အခန်းငယ်၁၈မှာထိုသူတို့သည်ငါတို့၏ဖျားသခင်တကူကျေးဇူးတော်ကြောင့်ဣသရေလသားလေဝိသားမဟာလိအမျိုးသားပညာရှိတစ်ယောက်ရှေရဘိနှင့်သူ၏ပေါက်ဖော်တကြိတ်၈ယောက်ဟာရှဘိနှင့်မေရရိအမျိုးယေရှာယနှင့်သူ၏ပေါက်ဖော်၂ကြိတ်လေဝိသားတို့အမှုကိုဆောင်ရွက်စေခြင်းကဒါဝိနှင့်မူးတော်မှတ်တော်ခန့်ထားသောဖျားကျွံများစယွင်းဝင်သည့်အတိုင်း202ချိတ်တို့ကိုခေါ်ခဲ့ကြ၏ဖျားလက်တော်သင်ပေါ်ရောက်လာတဲ့အခါမျက်နှာသာလည်းရောက်လာတယ်သင်နဲ့အလုတ်အတူပူးပေါင်းလုပ်မဲ့သူတွေသင်နဲ့အတူ join လာမယ်ညံ့ဖြင်းတဲ့သူတွေမဟုတ်ဘူးပညာတတ်တွေ join လာတာထမြက်တဲ့သူတွေ join လာတာလူတော်တွေလူတတ်တွေဂုံးအတရေရှိတဲ့အတရေရှိတဲ့သူတွေ join လာကြတယ်သင်နဲ့ပေါင်းဖို့ join လာကြမယ်ဖျားလက်တော်ရောက်တဲ့အခါတင်လုံးမဲ့အမှုကိုမြ мян ပြီးစီးဖို့အတွက်ဘုရားကလိုအပ်တဲ့လူတွေကိုမျက်နှာသာပေးပြီးတင်ကိုပူပေါင်းစေမယ်လူတွေအရှိမတင်မျက်နှာသာရမယ်အစကလူတယောက်တော်တဲ့သူတယောက်တင်နဲ့ join လာဖို့ဆိုတာတော်တော်ခက်တယ်ဒါပေမဲ့လက်တော်ရောက်လာတဲ့အခါမျက်နှာသာရလာတယ်တော်တဲ့သူတွေက join ကြလာတယ်တော်တဲ့သူတွေကတင်မျက်နှာငယ်နဲ့ခေါ်ရမှာမဟုတ်ဘူးမျက်နှာသာနဲ့ခေါ်ရမှာကျောင်းမှားနေတယ်လူတော်တွေကိုနားမှာ join လာစီခြင်းတယ်ထမြက်တဲ့သူတွေကိုနဲ့အတူအလုပ်ပူးပေါင်းလုပ်လာစီခြင်းတယ်ဒါပေမဲ့မျက်နှာငယ်နဲ့ဆက်သွယ်နေရတယ်ဘုရားအသင်းကိုမျက်နှာငယ်နဲ့မဆက်သွယ်စီခြင်းဘူးမျက်နှာသာနဲ့ဘုရားကလူတွေကိုတင့်ထန်ကိုပို့ဆောင်ပေးခြင်းတယ်ဘာလို့လားလဲမျက်နှာသာလို့လားမျက်နှာသာအဲ့ဒီမျက်နှာသာကဘုရားလက်တော်ရောက်တဲ့အခါမှာအသင်ပေါ်တက်ရောက်ပြီတာယောဖျားလက်တော်တင်ပေါ်မှာအလုပ်လုပ်ဖို့အတွက်ဖျားတကိုးတော်ဆေးလုပ်ဖို့ဖျားလက်တော်ရောက်ဖို့လိုတယ်ဖျားမဆခြင်းလာဖို့ဖျားလက်တော်ရောက်လာဖို့လိုတယ်တဘာဝလုံးအချိန်နဲ့တွားဖို့ဖျားလက်တော်လိုအပ်တယ်အဲ့ဒီဖျားလက်တော်ရောက်ဖို့အတွက်ဖျားမျက်နာပဲရှာဖျားနဲ့အချိန်ယူဖျားကိုစက္ကန့်ဆူတောင်းအဲ့ဒီလက်တော်ရောက်လာရင်မျက်နှာသာတွဲလာပြီသားအာမင်ဣဇရာနဲ့အတူလူတွေကပေါင်းလာကြတာဣဇရာနဲ့အတူလူတွေ join လာကြတယ်Hallelujah. Hallelujah. Shakalabaya. Indalabaka Sandalabaya. Nehemiah 6:16 ကိုဖတ်စီခြင်း။
နေဟမိမတ်စာအခန်းကြီး6အငယ်16မှာအရ52ရက်မှအေလူလာလ25ရက်နေ့တွင်မြို့ရိုးကိုလက်စားတကြာကြီးထိုးတဲ့င်းကိုကြည့်မြ мян ပြီးတာကိုရန်သူကြားတဲ့အခါ supernatural speed နဲ့မြို့ရိုးကြီးကိုစောက်ပစ်လိုက်တာကိုရန်သူတွေကြားတဲ့အခါမှာပတ်လေဝင်းကျင်နိုင်နေသောတပားမျိုးသားတို့သည်မြို့ရိုးကိုမြင်သောအခါတဲ့ဟာပပတ်လေမှာရှိသူတွေကမြို့ရိုးကြီးလမ်းတွေးတဲ့အခါမှာမြို့ရိုးကိုမြင်သောအခါဘာဖြစ်ကြလဲရှက်ကြောက်ခြင်းတို့ရောက်ကြ၏အကြောင်းမူကားထိုအမှုသည်ငါတို့၏ဖျားသခင်အခွင့်နဲ့ပြီးချောင်းကိုရိပ်မိကြ၏တဲ့ဒီအမှုအလကားဖြစ်လာတာမဟုတ်ဘူးတဲ့ဖျားလက်တော်ဖျားသခင်ရဲ့အခွင့်ဖျားသခင်ပါလို့ဒီအမှုပြီးတယ်ဆိုတော့အားလုံးရိပ်မိတယ်တဲ့ဒါလူခွန်အားနဲ့ဖြစ်တာမဟုတ်ဘူးဒါ extraordinary ဖြစ်တယ် extraordinary supernatural speed ဖြစ်တယ်ဖျားသခင်ရဲ့လက်တော်ကြောင့်ဖြစ်တယ်ယန္တူတွေကိုယ်တိုင်ဝန်ခံလာတယ်ပဝင်းကျင်ကလက်ခံလာတယ်တိတာတယ်မြဲမြဲအမှုပြီးစည်းတာဖရားလက်တော်ပဲတင့်တတာမှာမြဲမြဲအမှုပြီးဖို့ဒါဆိုဘဝမှာမြဲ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 အောင်မြင်ခြင်းရင်မြဲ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 ပြီးခြင်းရင်ဖရားလက်တော်လိုအပ်တယ်အခုဘာဖြစ်လာပြီလဲဆိုရင်အိစရဖရားလက်တော်ရောက်လာတဲ့အခါမျက်တံသားတွေရတယ်အလုံးမြဲမြဲပြီးဖို့လူတွေပူပေါင်းလာကြတယ်တင့်ဘဝကိုဖရားအဲ့လိုကောင်းကြီးပေးမယ်တော်တဲ့သူတွေကိုတင်နာပို့ပေးမယ်ရေချင်းရှိတဲ့သူတွေကိုတင်နဲ့ပူးပေါင်းလာစေမယ်မျက်နှာသာဖျားလက်တော်ကြောင့်ကိုရှာလို့မဟုတ်ဘူးသူတို့ပူးပေါင်းလာမယ်နောက်ဆုံးတစ်ခုဖျားလက်တော်ကတင်ကိုလိုအပ်တဲ့အရင်အမြစ်တွေစေလွတ်ပေးမယ်ဟေရှာယအခန်းကြီး45မှာအငယ်1ကနေ3ဟေရှာယ45အငယ်1ကနေ3အကျဉ်သူကြီးရှိမှအပြည်ပြည်တို့ကိုနှိမ်ချ၍ရှင်ဘုရင်တို့ကိုတစားချွတ်လျက်အတွင်းတကားတို့ကိုမပိတ်ရဘဲနှစ်ရွက်ရှိသောတကားတို့ကိုဖွင့်ခြင်းကအကျဉ်သူဤလက်ရလက်ကိုငါထောက်မ၏ထိုသူတည်းဟူသောကုရုမင်းနဲ့ Cyrus ထာဝရဘုရားပေးတော်မူ၍ဗိသိက်ခံသောမင်းအားမိန့်တော်မူသည်ကတဲ့ကုရုမင်းကြီးပါရှဲဘုရင်ကုရုမင်းကြီးဘုရားဗိသိက်တယ်မင်းငါ့ကိုမသိဘူးတန်းငါမင်းကိုသိတယ်အငယ်နှစ်မှာသင်ရှိမှငါသွား၍မြင့်သောအရက်ကိုညီစေမည်ကြေးဝါတကားတို့ကိုချိုး၍တန်ကန့်လန့်ကျင်တို့ကိုအပိုင်းပိုင်းဖြတ်မိ။မှောင်မိုက်နိုင်ရှိသောဗန်းတာလုံကြုံစွာဝတ်ထားလျက်ရှိသောဥစ္စာတို့ကိုတင့်အားငါပေးမိ။တို့ဖြစ်၍ငါသည်တင့်ကိုနာမဖြစ်နာမည်ဖြစ်ခေါ်သောဣတရေလမျိုး၏ဘုရားသခင်ထာဝရဘုရားဖြစ်တော်မူကြောင်းကိုတင်သိရလိမ့်မည်။ဟာလေလုယာ။ဘုရားဘာပြောလဲ။တင့်အရှိမှငါမြင့်တဲ့အရက်တွေကိုညီသောအရက်ဖြစ်စေမယ်။ကြေးဝါတကားတွေကိုချိုးဖြတ်မယ်။တန်ကန့်လန့်ကျင်တို့ကိုအပိုင်းပိုင်းဖြတ်မယ်။တင့်အရှိမှအတားဆီးရှိသည်ပြောင်းငါအကုန်ဖယ်မယ်။ဘိသိက်ကြောင့်ငါမင်းကိုဘိသိက်မယ်အဲ့ဘိသိက်ကဘာတွေကိုဖော်ထုတ်မလဲမှောင်မိုက်နိုင်ရှိသောဘန္တာဟာလေလုယာထရက်ရှာတွေယေဒနာတွေငွေချင်းဆိုင်ရာအရင်းအမြစ်တွေသင်ဘာတွေလှုပ်ဖို့လိုနေလဲလိုအပ်တဲ့အရင်းအမြစ်တွေကဖျားလက်တော်ရောက်လာတဲ့အခါဖျားတကိုးတော်လှုပ်ရှားတဲ့အခါဘာဖြစ်လာမလဲလုံခြုံစွာဝတ်ထားတဲ့ဥစ္စာတွေလူတွေဖွက်ထားတဲ့အရာဘယ်တော့မှလာဖို့မဖြစ်နိုင်ဘူးဆိုတဲ့ပမာဏတွေတင့်တတာတွေကိုစီးဝင်လာမယ်ဝတ်ထားတဲ့ဗန္ဓာတွေဝတ်ထားတဲ့ဥစ္စာတွေမှောင်မိုက်မှာဝတ်ထားတဲ့အရာတွေလူတွေတော့မမြင်ဘူးမကြားဘူးဘုရားသခင်ကအဲ့လုံခြုံစွာဝတ်ထားသောဗန္ဓာတွေမှောင်မိုက်၌ရှိသောဗန္ဓာတွေဥစ္စာတွေကိုဘုရားကံတင့်ရှိကိုလွှဲပြောင်းလာပေးမယ်ဘာအားဖြစ်လဲဆိုတော့ဘုရားလက်တော်အားဖြင့်ဘုရားလက်တော်ကလိုအပ်တဲ့အရင်းအမြစ်တွေဒီကုရုမင်းကြီးလက်ထက်မှာအိစရာတို့ကယေရုရှလင်ဗိမာန်တော်ပြန်ဆောက်ခွင့်ရတယ်ဒီမင်းရဲ့လက်ထက်မှာဘာတွေလုပ်ခွင့်ရလဲဗိမာန်တော်အတွက်အရင်အမြစ်တွေသူတို့ရရှိတယ်ဘုရားကအကုန်လှမ်းထုတ်ပေးတယ်ဘုရားလက်တော်ရောက်လာတဲ့အခါဘုရားသင့်ဖို့လိုအပ်နေတဲ့အရင်အမြစ်တွေငွေကြေးတွေလားလူလားအကုန်ဘုရားပြင်ဆင်လာမယ်အကုန်ထောက်ပံ့လာမယ်ဘုရားလက်တော်အရေးကြီးဆုံးပဲဟာလေလုယာနေမိအခန်းကြီး1မှာနေမိမတ်စာအခန်းကြီး1အခန်းငယ်10ဥယင်တော်မူအာတတိဗိမှန်တော်ရဲတိုက်တကြိုင်နှင့်တကြုတ်တို့ကို၎င်းမြို့ရိုးနှင့်ကျွန်းတော်နေရာအိမ်ဖို့၎င်းတစ်ကိုပေးရမည်အကြောင်းအမိန်တော်စာကိုလည်းတနာတော်မူပါဟုတောင်းလျှောက်သည့်အတိုင်းငါဤဖျားသခင်တော်ကိုတော်ကြောင့်ရှင်ဘရင်သည်ပေးတော်မူ၏ဟာလေလုယာဘရင်အလကားပေးတာမဟုတ်ဖျားတကိုးကြောင့်ဖျားပါဝါကနေဟမိနဲ့အလုလုလို့အနာငိမ့်ချင်းတွေပဲဖြစ်တာမဟုတ်ဘူးလိုအပ်နေတဲ့အရင်းအမြစ်တွေထွက်လာတာဖျားတကိုးတော်ကဒီနေ့နေဟမိကိုဖိတ်သိမ့်တယ်လို့တင့်တတာမှာဒီနေပယ်အတွက်ဖိတ်သိမ့်လာပါစေ
လိုအပ်တဲ့အရင်းအမြစ်တွေငွေကြေးတွေဆောက်လုပ်တဲ့အခါဝယ်တဲ့အခါအလင်းမြေလုံနိုင်တဲ့ဖိသိတ်အလင်းမြေပြီးမြောက်တဲ့ဖိသိတ်ယေရှုနာမတော်၌ခြင်းရပါတယ်တဘာဝလိုအရှိန်ချိုးရရဲ့အတ္တတားထဲမှာအလင်းမြေကောင်းကြီးရတော့မယ်အလင်းမြေကျွေဝတော့မယ်အလင်းမြေဖိသိတ်တကူနဲ့သွားရတော့မယ်ဓမ္မရာဇဝင်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9မှာဒီကျမ်းပိုက်လေးဖတ်ပြီးကျွန်တော်အဆုံးသတ်ချင်တယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9မှာအခန်းငယ်ဘယ်လောက်မှာလဲဆိုလို့ချင်းအခန်းငယ်9မှာထိုခါရှင်ဘီယန်ဒီရှောလူဤကျွန်စည်းပါကိုခေါ်၍ရှောလူနဲ့သူ့အဆွေအမျိုးများပိုင်ထိုက်သမျှတို့ကိုတင့်တခင်ဤသားငါပေးပြီတင့်တခင်ဤသားကျွန်တင်းဒီတင်ဤသားကျွန်တို့နဲ့တကွလဲလို့၍တင့်တခင်ဤသားစားစရာဖို့အတီးအနံကိုတွင်းရမည်တို့ရတွင်တင့်တခင်ဤသားမေဖိဘောရှက်သည်နေ့တိုင်းအစဉ်ငါ့စပွဲ၌စားရမည်ဟုမိန့်တော်မူ၏စည်းပါ၌သား15ယောက်နှင့်ကျွန်20ရှိ၏သား15ယောက်နဲ့ကျွန်20စလုံးမေဖိဘောရှက်အတွက်အလုံးလုံးတဲ့မေဖိဘောရှက်လိုမျိုးခွေးတေကောင်ကဲတူတော့ဒီမှာသူရေးထားတာအဲ့တိုင်းပဲလူတွေပစ်ထားတဲ့လောတေဘာရွာစင်းရဲသားနေရာရက်ွက်ကလေးမှာအသက်ရှင်ရုံတမဲကြံတော့တဲ့မေဖိဘောရှက်လေးလမ်းတော့မလျှောက်နိုင်ဘူးဒီတယောက်ကိုညာတွင်းချင်းဒါဝိတ်ကဘာလုပ်ပေးလိုက်လဲဆိုတော့ဒါဝိတ်ကညာတွင်းချင်းရှောလူနဲ့ရှောလူအမျိုးတွေပိုင်သမျှမြေအားလုံးမေဖိဘောရှက်ကိုအကုန်စာချုပ်ပြန်ချုပ်ပေးလိုက်တယ်။မေဖိဘောရှက်လက်ထဲကိုအကုန်ပြန်ပြောင်းပေးလိုက်တယ်။မြေပြန်ပြောင်းပေးလိုက်တယ်။တင်းတတတာတွေကိုလုံခြုံစွာဝတ်ထားတဲ့ဥစ္စာ။မှောင်မိုက်နိုင်ရှိသောဗန္နာတွေ။တင်းတော့မကြားဘူးမမြင်ဘူးသေးတဲ့ယေဒနာတွေ။ဗန္နာတွေမြေတွေ။ဘုရားရှင်တင်းကို supernatural speed နဲ့ဒီမှာကြည့်ဘာနဲ့ရကြလဲညခဏလေးပဲချက်ချင်းညတွင်ချင်းတနေ့တင်းတနေ့ချင်းပါပဲမေဖိဘောရှက်ကသူများဆယ်ဘဝလောက်စူးစမ်းมาရမယ်ကြွယ်ဝမှုကိုတညတည်းနဲ့မော်တီမီလီယံနဲ့ဖြစ်လာတယ်ဘီလီယံနဲ့ဖြစ်လာတယ်ထရီလီယံနဲ့ဖြစ်လာတယ်ဘုရားသခင်ရဲ့လက်တော်တင်းပေါ်တက်ရောက်ပါစေသင်ဟာရုပ်တရက်ဘီလီယံနာတယောက်ဖြစ်လာမယ်ဘုရားလက်တော်ရောက်တဲ့အခါလူတွေဆယ်ဘဝလောက်စူးစမ်းရင်တော့တင်းလောက်ကောင်းကြီးမရနိုင်နဲ့ကောင်းကြီးမင်္ဂလာကိုရုတ်တရက်ဝှောစခါထားလာပါရဲ့တင့်ပေါ်တက်ရောက်လာမယ်ယေရှုနာမ၌မေဖိဘောရှက်ပေါ်မှာတက်ရောက်တဲ့ကောင်းကြီးမေဖိဘောရှက်ပေါ်မှာအလုလုတဲ့ဖရားလက်တော်တင့်တက်တာပေါ်မှာအလုလုလာဖို့ကောင်းကြီးပေးတယ်ဒီ2022မှာတင့်အတွက်အရင်အမြစ်တွေမြေတွေငွေချေးတွေပိုင်ဆိုင်မှုတွေကားတွေအရင်အမြစ်အလုံးလိုအပ်သမျှလူတွေတင့်ကိုမားစားမဲ့သူတင့်ကိုကူညီမဲ့သူအရေးချင်းရှိတဲ့သူတွေအရေးသွေးရှိတဲ့အတရေရှိတဲ့သူတွေအရင်အမြစ်အလုံးတင့်တက်တာထဲမှာ2022ထဲမှာရောက်လာဖို့အတွက်ဖရားလက်တော်တင့်ပေါ်မှာအလုပ်လုပ်ဖို့ယေရှုနာမတော်၌ကောင်းချီးပေးပါတယ်ဟောရဘခါရှိခါရဘစန္တာရဘဟီရဘလာဘကိုထရဘစန္တာလာဘယာယေရှုနာမ၌ဖိတ်သိပ်ပါတယ်ဖိတ်သိပ်ခြင်းကိုဆေလွတ်တယ်ဖရားတကူတော်ကိုဆေလွတ်ပါတယ်စတင်ခံစားရစေသူတို့ကပိတ်နေတဲ့တကားတွေပွင့်စေပိတ်နေတဲ့တကားတွေပွင့်စေသူတို့ရဲ့ရန်သူတွေကိုချိုးဖဲ့ဖျက်ဆီးပေးပါကျေးဇူးတော်ကြီးလာပါလေဝင့်ကဲရင်နဲ့ယေရှုဖျားနာမတော်၌သူတို့တတော်ကောင်းကြီးပေးလျက်စက္ကန့်အနဲ့ဆူတောင်းပါလေပါအာမင်အာမင်ဖျားရှင်နာမတော်ဘုန်းကြီးပါစေအရောက်တိုင်းအသက်တာပါတဘာဝလုံးအရှိန်နဲ့အလင်းအမြန်ဖျားသခင်ချီးမြှောက်ကောင်းကြီးပေးခြင်းခံစားပါစေလို့အားလုံးပေါ်မှာဆူတောင်းပေးပါလေအားလုံးအသက်တာပေါ်ဖျားရှင်ကောင်းကြီးပေးပါစေ